ပြည့်တဲ့ဆရာတို့ဒီအညာဖြစ်သွားတဲ့အခါမှာပေါ့နော်အဲဒါကဘယ်လိုပဲဖြစ်ဖြစ်ဒီလိုဖြစ်လာလို့ရှင်အနယ်ဒီကိုမနိုင်စေခြင်းတဲ့လူတွေเนาะအနယ်ဒီကိုမုန်းတဲ့လူရှိမယ်အဲ့တော့အဲ့လိုလူမျိုးတွေကကြောက်လာတာပေါ့ဗျာကျွန်တော်တို့အောင်မြင်မှုရလေလေတို့ကြောက်လေလေပေါ့အဲ့တော့ဒါကျွန်တော်ဒီဘာတစ်ခါတည်းပြောခဲ့မယ်အနယ်ဒီအာဏာရလို့ဘယ်သူမှမနစ်နာစေရဘူးအမကတော့ဒါကျွန်တော
Yeah, it's cool. Okay. I should.